ဒီနေ့ကတော့ကျွန်မတို့ရဲ့ပထမတင်ဆက်ချက်ဖြစ်ပါတယ်ရှင်။မနက်ရှင်းနိုင်သတင်းတွေကိုကျွန်မရွှေစင်ဝင်းနဲ့ကျွန်မမျက်တပ်မှုကတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းတွေကတော့မန္တလေးတုံးရရဲ့ပထမတင်ဆက်ချက်ဆောင်ရွက်ချက်တွေကိုနိုင်ငံပိုင်မီဒီယာကနေနေ့စဉ်ထုတ်လွှင့်တော့မယ့်သတင်း။ပြပရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေပုံမှန်ဝင်
သူနဲ့တွေ့ဆုံမေးမြန်းချက်အပါအဝင်စိတ်ဝင်စားဖွယ်ပြည်ရင်းသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်ရှင်။မွန်ပြည်နယ်တွင်ဖွံ့ဖြိုးရေးလုပ်ငန်းတွေလှုပ်ဆောင်ဖို့ပြည်နယ်အစိုးရဖွဲ့ကဆောက်လုပ်ရေးကုမ္ပဏီတစ်ခုနဲ့နားလည်မှုစာချုပ်လွှာလက်မှတ်ရေးထိုးခဲ့ပါရယ်။Bedok Construction and Engineering Company Limited နဲ့မနေ့ကမွန်ပြည်နယ်ဆူရဖွဲ့ယုံမှလက်မှတ်ရေးထိုးခဲ့တာပါဒီပွဲမှာမွန်ပြည်နယ်ဘက်ဆောင်ဖွံ့ဖြိုးတိုးတက်ရေးအတွက်စီမံကိန်းတွေချမှတ်ဖို့လုပ်ငန်းတွေကောင်းထဲပေါ်ပြီးသွားရင်လည်းတည်တံ့ခိုင်မြဲဖို့စတဲ့အချက်တွေကိုဆွေးနွေးခဲ့ပါတယ်ဒီခဏကိုပြည်နယ်ဝန်ကြီးချုပ်ပြည်နယ်ဆူရအဖွဲ့ဝင်ဝန်ကြီးတွေနဲ့ကုမ္ပဏီကတာဝန်ရှိသူတွေတက်ရောက်ခဲ့တယ်လို့သိရပါတယ်ရှင်အလုတ်ထုတ်ခံရတဲ့အလုတ်သမားတချို့ကစက်ရုံ၃ရုံကိုတရားစွဲဆိုမယ်ဆိုတဲ့သတင်းကိုတော့သတင်းတောက်မျိုးမင်းကပေးပို့ထားပါတယ်ရှင်။လှိုင်တဲ့လှိုင်သာမျိုးတွေမှာရှိတဲ့စက်ရုံ၃ရုံအလုတ်ရှင်တဲ့အလုတ်သမားကြားမကြေလည်မှုတွေကိုလွန်ခဲ့တဲ့တလားကြိုကလေးကတရားရင်ဆိုင်ခဲ့ပြီမယ်။တရားရုံးကအလုတ်ရှင်ကိုဒဏ်ငွေချမှတ်ခဲ့ပါတယ်။ဒီချမှတ်ချက်မှာအလုတ်သမားတွေတောင်းဆိုထားတဲ့အလုတ်ပြန်ခန့်အပ်ဖို့ကိစ္စမပါဝင်တာကြောင့်အလုတ်သမားဘက်ကထပ်မံတရားစွဲဆိုမှာပါ။အဲ့တို့တို့ကိုလမ်းမေးတယ်။ကျွန်တော်တို့ဒီဆုံးဖြတ်ချက်ချလာပြီ။အဲကျင်းနမရှိလားတမမမို့ကျွန်တော်တို့အလုတ်ပြန်ခန့်မှာလားသူကအလုတ်မခန့်ဘူးလို့ကျွန်တော်ပြောပါတယ်အဲ့ဒါပါပဲအခုဆိုလို့ရှိရင်အချိန်ကတော်တော်ဟို15ရက်နေ့တည်းကနှစ်လပိုင်း15ရက်နေ့တည်းကအမင်းဟိုဟာချလိုက်တယ်ဆိုပြီးတော့အခုရက်ထဲမှာယုံဟိုဟာအလုတ်သမားယုံနေရလဲကျွန်တော်တို့မဆက်သွယ်ဘူးကျွန်တော်တို့မှတီတိုင်းပဲဘာမှလည်းမသိရဘူးဘာမှလည်းမကြားဘူးအဲ့လိုဖြစ်နေပြီကျွန်တော်တို့ကတော့ဥတီထားတာတော့ဒီသူတို့တွေကဟိုခုနအမပြောသလိုပေါ့နော်ဒီဆက်သိမ်းပြလိုက်ဘာဖြစ်တယ်ဆိုတော့အဲ့ဒီပုံစံမျိုးလို့ကျွန်တော်တို့ကလည်းတရားစွဲဖို့ဥတည်ထားပါဒီစက်ရုံတွေဟာအလုပ်သမားတွေကိုစီကံမလိုက်နိုင်မှုဆိုတဲ့ခေါင်းစဉ်တွေနဲ့ဖေဖော်ဝါရီလကအလုပ်ထုတ်ခဲ့တာပါအလုပ်ထုတ်ခံရမှုနဲ့ပတ်သက်ပြီးခေါင်းသမားလေးကောင်စီကဈာဝင်ဖြည့်ရှင်းမှုတွေနဲ့အတူမချေလည်မှုတွေလည်းအပြန်လန်ရှိခဲ့ပါတယ်တရားစွဲမဲ့နေ့ကိုကြားနာခွင့်ရဖို့အမှတပြောတယ်ကြားနာခွင့်မရှိဘူးတဲ့ဘယ်အလုပ်သမားကိုမှကြားနာခွင့်ထုံးစံမရှိဘူးတဲ့ဘသူဘဲလို့တမားကိုလည်းအကြောင်းမကြားဘူးတဲ့တို့ရတို့ပဲဒီတရားသူကြီးနဲ့တရားစွဲပုဂ္ဂိုလ်နဲ့လှုပ်ရှင်နေပဲဆွဲဝါပြီးတော့ချက်လာတဲ့ဆုံးဖြတ်ချက်အတိုင်းပဲတို့ကလှုပ်ဆောင်သွားတာတဲ့နှစ်ဖက်ပြဿနာနဲ့ပတ်သက်ပြီးတရားရုံးကဆက်ယုံနှစ်ယုံကိုဒဏ်ငွေ၁၀သိန်းတိချမှတ်ခဲ့ပါတယ်လှုပ်သမားတွေတောင်းဆိုတဲ့အလုပ်ပြန်ခန့်အပ်မှုအချက်ကိုပတ်လတ်နေတယ်ဆိုတဲ့ဆွဆွဲချက်နဲ့ထပ်မံတရားစွဲဆိုဖို့ပြင်ဆင်လာကြတာပါအလုပ်ရှင်ဘက်ကတော့ထပ်မံတရားစွဲဆိုလာရင်တရားရုံးမှာဆက်လက်ရင်ဆိုင်သွားမယ်လို့ဆိုပါတယ်ဒါတော့သူတို့မှလည်းအခွင့်အရေးရှိတာပဲလေသူတို့အခွင့်အရေးရှိတော့သူတို့လုံးတော့လည်းဟိုရင်းပေါ့ကျွန်တော်တို့ကလည်း live ဖြည့်ချင်းရမှာပေါ့အလုတ်ထုတ်ခံရတဲ့လုံးသမားတို့ကစက်ယုံ၃ယုံကိုဆက်လက်တရားစွဲဆိုနိုင်ဖို့ကိုရဲအတိအကျမထုတ်ပြန်သေးပါဘူးခင်ဗျာပြပရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေပိုဝင်လာဖို့အဓိကလိုအပ်ချက်တွေကိုထောက်ပြလိုက်တဲ့သတင်းကိုတော့သတင်းတောက်ခိုင်စင်သွေးကပေးပို့ထားပါတယ်ရှင်ဟုတ်ပါတယ်စီးပွားရေးကဏ္ဍအစုံမှနိုင်ငံတကာကယင်းနှိမ့်မြုံနှံမှုတွေအရင်ထက်ပုံမဝင်ရောက်လာဖို့ဆိုရင်အခြေခံအကြဆုံးလိုအပ်ချက်တွေအများဆုံးဖြည့်တင်ဖို့လိုရလို့ပြည်တွင်းပြည်ပစီးပွားရေးလုပ်ငန်းရှင်များတွေ့ဆုံပွဲကတည်ရပါတယ်အခုလ9ရက်ကစီရိုနာဟိုတယ်မှာပြုလုပ်တဲ့ Brombeck Impact မြန်မာဆွေးနွေးပွဲမှာစီးပွားရေးလုပ်ငန်းရှင်တွေကပြောကြားခဲ့တာပါကျွန်တော်အနေနဲ့ကတော့တိုက်တွန်းလာတော့တစ်ချက်ကတော့ infrastructure ပဲဟိုမဖြစ်မနေဒီလျှက်စစ်တာနဲ့ပတ်သက်လို့လမ်းအနေနဲ့ပတ်သက်လို့စိတ်ကန်းအနေနဲ့ပတ်သက်လို့ဒါတွေကိုကျွန်တော်မဖြစ်မနေလုပ်ဖို့လုပ်အောင်အဲဒါလေးရှိလာမှာပဲတစ်ဖက်ကကျွန်တော်တို့အနေနဲ့ဒီထုံးကြစေးတက်နေရဲ့နောက်တစ်ခုကပစ္စည်းတွေထုတ်လုပ်နိုင်မယ်နောက်တစ်ခုကတော့ကျွန်တော်တို့ရှိမှရှိတဲ့လူတွေပေါ့နော်ဟိုဒီ quality of life ပေါ့နော်ဟိုတာမန်လူတွေအကုန်လုံးလည်းလျှက်စစ်မီတွေကျန်တာတွေတုံးလို့ရမယ်ဆိုတော့အဲ့ဒါတွေကလည်းအရေးကြီးပါတယ်အခုလိုမျိုးဆယ်ထောင်ဝက်ဖြစ်နေတဲ့ကျွန်တော်ပို့ဆိုရအောင်နော်ကလေးတွေအနေနဲ့မီးရှိရဲ့နောက်မီးမရှိသေးတဲ့ဒေသတွေကိုလည်းမီးတွေရစေချာဒါတွေကတကယ်ကိုဖြစ်ကိုဖြစ်ရမယ့်ဟာမျိုးပေါ့နော်ဒါတခြားနိုင်ငံမှာလည်းတော်တော်များများနိုင်ငံတွေမှာလျှက်စစ်မီဆိုတာနေရာတိုင်းလိုလိုရတယ်ဒါတော့ကျွန်တော်တို့အိုင်အွန်ဆိုက်ပြီးလုပ်တင်တယ်လုပ်တင်တာလည်းဆိုရတကူလည်းမဟုတ် private sector အစိုးရရောပြည်သူလူရောအားလုံးဝိုင်းဝန်းပြီးနိုင်ငံကိုထူထောင်စေချင်တယ်ကျွန်တော်တို့အနေနဲ့ပုံကတိကလုပ်ငန်းတွေပါလက်တွဲလုပ်ကိုင်နိုင်ဖို့ကဏ္ဍဆောင်စီးပွားရေးလုပ်ငန်းတွေကလုံထုံးလုံနီတွေကိုဖြည့်လျှော့ပေးဖို့လိုအပ်တယ်လို့ပြည်ပလုပ်ငန်းရှင်တဦးကပြောပါတယ်မနက်ငယ်ဗနာကြီးနဲ့ငွေကြေးကဏ္ဍကစလို့အခြားစီးပွားရေးကဏ္ဍအစုံမှာ liberalization ဖြစ်ဖို့လိုတယ်။တဘောကတော့လွတ်လပ်လပ်ဖွံ့ဖြိုးပေးဖို့ပေါ့။ဒီလိုဖွံ့ဖြိုးလိုက်ရင်အခြေခံလိုအပ်ချက်တွေအပြင်မြန်မာနိုင်ငံရဲ့စီးပွားရေးအရှိန်ကအလင်းအမြန်တိုးတက်လာမှာပေါ့။အခြေခံအစအုပ်တွေတည်ဆောက်ရမှာပြည်ပရင်းနှီးမြှုပ်နှံမှုတွေအများအများဝင်လာအောင်ဆောင်ရွက်တဲ့နယ်လို့ကမောစားဗန်တာဝန်ရှိတဦးကအခုလိုအကြံပြုပြောဆိုပါတယ်ကျွန်တော်တို့
ပထမအင်ဖရာစထရာကိုစသည်နဲ့ကျွန်တော်အကြံပြုဆိုကျွန်တော်တို့မှာအခွင့်အလမ်းတွေကစက်ပြိုးလေးရှိတယ်မဲ့ထုတ်လို့ထုတ်လို့ကျွန်တော်တို့မှာဟိုဟာဘောဟိုလုပ်ကမာတွေဝူချက်စနေသေးတယ်လေအများကြီးခွင့်နေရှိတယ်အင်ဖရာစထရာအရင်စသည်ကျွန်တော်စလိုက်လို့ရှိရင်တို့တဲ့မှုပုံမြန်သွားမှာပေါ့ဒီစဉ်းနေပြမှာတော့နေပညာဆိုင်ရာလုပ်ငန်းတွေငွေကြေးကဏ္ဍတွေကုန်သွယ်ရေးကဏ္ဍတွေအစရှိတဲ့စီးပွားရ
YBS Cinema, Patamazo, and Mutami Shimango, Satin, Cantalai Bari, YBS Nasatin Lima, Satin, Kanakera Pibi, Eddie and Mutami Shimang Nemegaro, Mamia Shimon Pibari. Dilo, Mutami Shimang Togo, Satin, Kan Tawin Pigamunet Patabi, YBS Nasatin Line, Power 11, Kamni Limita Yet, Tarita Pitu, Gotio Lego, 5 plus Trent out, Pien Doga, Titan Dresso, Mimian Tawari Shay. Okay, Mingalava. အကူရိုးနေတာပေါ့နော်ဒီ မျိုးသမီးတွေရဲ့အခန်းကဏ္ဍပါလာမယ်ဆိုရင်ပို့ပြီးတော့ကောင်းမယ်လို့ကျွန်တော်တို့ကတုံးတက်ထားတာရှိတယ်ဒီတွက်ကြောင့်လွန်ခဲ့တဲ့နှစ်နှစ်သုံးနှစ်လောက်တည်းကကျွန်တော်တို့ဒါကိုချုပ်တင်ပြင်ဆင်ခဲ့တာပါဟုတ်ကဲ့ပါအော်ဘာလို့အခုခန့်လိုက်တဲ့ဟိုဘာလို့အမျိုးသမီးတွေဒီ ရွေးချက်ထားခဲ့တဲ့အခါကျတော့2014လောက်မှာကျွန်တော်တို့အမျိုးသမီးဦးရေနဲ့ဆယ်လောက်ပေါ့ဒါကျွန်တော်တို့အေယာကွန်ဘတ်စီရင်လိုင်းကြီးစပြီးတော့တည်ထောင်တဲ့အချိန်ပေါ့သူတို့ကိုရင်နောက်လိုက်နေရာမှာရင်အကူထားဖို့ကျွန်တော်တို့တာဝန်ပေးခဲ့တယ်ရွေးချက်ကနောက်တစ်ချိန်မှဒီရင်မောင်းသူတွေနေရာမှာလည်းပဲအမျိုးသမီးတွေရင်မောင်းတန်းနိုင်မှုအတွက်ကိုကျွန်တော်တို့ကြိုးပြီးတော့ပြင်ဆင်ခဲ့တယ်ပေါ့ဆို
ကုနောက်ပိုင်းရွာသားကြီးကာညာနာမှာပေါ့ကျွန်တော်တို့ရင်းနေကာညာနာတွားပြီးတော့ရင်းဆက်လို့ရှိရင်လည်းသူ့ကိုကျွန်တော်တို့အဲ့မှာတွားပြီးတော့ရင်းနေကိုမောင်းခိုင်းနိုင်ရှိတယ်နောက်ပြီးတော့ဒီ 1 BS 23 မှာမမောင်းခင်လည်းကျွန်တော်တို့ရွာသားကြီးစီးပွားရေးတက်ကတူပေါ့တက်ကတူအကြောင်းချုပ်ဖို့ကားတယ်မှာလည်းသူ့တာဝန်ပေးထားခဲ့တယ်အဲ့တော့သူ့ရဲ့ကျွမ်းကျင်ပိုင်နိုင်မှုပေါ့နော်ဆွဲလုံးလာတော့အဲကိုင်တာပိုင်းနေနောက်ကျမကြီးလည်းကောင်းတယ်ပေါ့အဲနောက်တစ်ခုကျွန်တော်တို့ခီးသွားပြီသူပေါ့ ไอ้ตัวจังจังเราดูอ่ะดีวันพีเอ็นเนสเซตเต็มมาตู้ตาวันปีดิไอ้หนาวลามะอนาคตมาเลยดาตัวมาตะเส้นบ่เนาะดาอนุทมิดิเสร็จဝင်ซาลามะเสร็จဝင်ซาลาไปดูเราเลยตู้โหลไปพี่ๆเนี่ยละตัวขอวามา နောက်နာကမှာဒီဝန်ဆောင်မှုလုပ်ငန်းထဲမှာနေရာတော်တော်များများကိုသူတို့ပြေးဖို့ကျွန်တော်တို့ရည်ရွယ်ထားတယ်ဟုတ်ကဲ့ဟိုဟိုဟိုဘာလို့ဒီဟာနဲ့ပတ်သက်ပြီးတော့ဒီကိုရိုနာ 27 line မှာဒီအမျိုးသမီးရှင်မောင်းနေစပယ်ယာတွေပေါ့နော်အဲဟိုအမျိုးသမီးရှင်မောင်းနေရှင်နောက်လိုက်တွေထက်ခံမှုရှိရဲဆိုတဲ့ပုံစံမျိုးလမ်းမသိခင်ဟုတ်ကဲ့မှန်ပါတယ်နောက်လာမယ့်အနာဂတ်မှာကတော့ဒါဒီရင်မောင်းသူအများစုနေရာကိုပေါ့ကျွန်တော်တို့အမျိုးသမီးတွေနဲ့အစားတို့တာဝန်ပေးသွားမှာပါဟုတ်ကဲ့ အမျိုးသမီးရဲ့အမျိုးသားရဲ့လို့တော့မဟုတ်ဘူးဗျ။ကျွမ်းကျင်မှုရှိတဲ့လူတော်တဲ့လူကတော်တော်တဲ့အပိုင်းမှာရှိတယ်။အမျိုးသမီးတွေကိုဘာကြောင့်ကျွန်တော်တို့ကဦးစားပေးခြင်းတလဲဆိုတော့တစ်ဖက်မှာလည်းလေးလာကြည့်လို့ရှိရင်ကျွန်တော်တို့ဘောအကြောင်းအကြောင်းအခြေခံပညာအားနည်းတဲ့အမျိုးသမီးတွေအဖို့ကြတော့သူတို့အသက်ပညာတတ်ဖို့ကတော်တော်အရေးကြီးတယ်။သူတို့မှာအကြောင်းအကြောင်းပညာသင်ခွင့်မရတဲ့အတွက်သ
ตัวนี้ก็เลี้ยงจีเมย์ด้วยนะเจ้าหนูเด็กมีอายุขั้นเกเรไอ้เรื่องอยู่เจ้าก็ตัวอันนี้เป็นยาแต่ไม่ยังเปลี่ยนยาแต่ไม่ยังตัดผมดูเลยปะ
Kalau jono ruo le, jono ru jonye alau deh tu lecing kane bo, no lecing kane biro. Tiba ku letwe kore tepo be. Tu le wenguri mima biro. Tu buat tu tahun ni ama atau ku piu me bo. Nada ku di mudi mudi pasang yule tu lo. Tu ma taman api lo loba jodan moha nere. Nada ku mungkin si bo. Tu ma alu cina dade nalona. Alari tu ma piso. Mungkin si api si le bo. Ado jono lu lengan ni maga wensamu pilih ni ama alari luar de. Ado jang jono lu nampak di wensamu lengan ni ama. Mudi miazu lu jono lu. แค่ไหนไม่รู้นะจนเราอุตส่าห์พิจารณาโอ้เสียงมาวันไหนเสียงอะไรบ้างที่เรามีโอเคเด็ดเนี่ยเกี่ยนมาวันไหนมาอันนี้เนี่ยอันนั้นอะไรบ้างเนาะไอ้เจ้ามาเลยที่คลิปมาเลยอันนั้นไปยาดีส่วนวิวามุดิเชียบ้างเนาะไอ้บ่มาวเสียงเนี่ยนั่นนี่เป็นนั่นนี่เป็นเปียบเปียบเนาะทุกการดีการเราหลายเส้นสุดอากาศเราดีตั้งเนี่ยตั้งเนี่ยต้องเนี่ยลีเนี่ยงานเนี่ยบ้างเนาะอากาศเราจวนจีมูเส้นเส้นอยู่ตัวนี้เนี่ยตั้งมาถ่ายแล้วบ้างเนาะถ่
มาหมองในเนี่ยหลูดิอายชื่อดิถ้าบ่าจองเลยซอจ้วนจิมุสอนักงานกามาจ้ะรอจนเราอ่ะลีลาชื่อได้อาการจ้ะรอทีโลนึ่งอาการแท้ต่ําแต่สุดาแท้จ้วนจิมุอุษาไปได้อณีถ้าตะคู่มาตั้วตุ่ยอะล่ะจองดียินจี้ดิหมองเมย์สุยินดียินเนี่ยเนี่ยบลาดิถุยนี่ลุบปีตั้วปีเลยบลาดิจ้วนจิปายไหนเลยสุดาไอ้กองอ่ะปูปีรออายชื่อได้โลจนเราอยู่ซะหลังจากนี้ตะตันเนาะอาจารย์ก็ไก่ทําเลย ဒီကားယူမမောင်းတက်တဲ့လူတွေအများကြီးရှိတယ်ချွင့်ချက်အဲ့တော့သူကလမ်းစဉ်ကတော့သူ့တတန်းအပြည့်တော့သူကအနက်၃နှစ်တော့ရှိတယ်သူ့တော်လည်းပဲသူ့ရဲ့ကျွမ်းကျင်မှုအနေဒါကတော်တော်ပိုင်ပိုင်နိုင်နိုင်မှရှိတယ်ဒီတော့ကြောင့်ကျွန်တော်တို့ကကျွမ်းကျင်မှုကိုပဲအဓိကထားပြီးဆက်တယ်ဒီလိုနှစ်အကြာကြီးဆောင်ရမယ်လို့ကျွန်တော်တို့မလုံနိုင်ဘာကြောင့်လဲဆိုတော့ကျွန်တော်တို့တိုင်းပြည်ကသူများထက်အများကြီးနောက်
Changing move, said Aga, for we don't the Bawaja. The Mingle is in General Bachan Tau and Bindale. Who do Kanya Nama or the Kaji Lantern and the people who did 5 minutes Tago Semmer to Kongong Pinet. 8 to John General Tau and Bidabo. Tapama Levet, our young name, so we are for your name. The 1BS Senegal started a chain marble. Ta Muara Yapishamu Pidara. The girl Lantern and Nishima Mount Yama, Mamba. ตลอดเลยเว้ยดีสนิทอมินสิจิตัวกูตาหมู่ว่าได้อย่างพิเศษไปได้ล่ะชื่อป่ะเราได้ยินเนี่ยแต่ว่าอย่างอาชีพที่ปลดทาราเลยชื่อเลยสีเนี่ยกันเนี่ยหมองเมย์สวยยาเนี่ยหมองคุ้นอยู่เลยตลอดเลยเว้ยสีกันพอบอย่างมีหมองเมย์สวยยินดาดีเจอุบดียาเปลี่ยนกูแต่สีมันจะแบบถัดตัวไหมแต่จริงน่าถัดตัวไหมตัวเลยเทปไปก่อนเนาะอะไรมีเรื่องเปลี่ยนตัวอะไรชื่อป่ะเออจันทร์รู้ว่ากงลูกชงกงต้องทำไหมสวยยิน ဟိုဘယ်လိုပြောမလဲကျွန်တော်တို့ကျွမ်းကျင်မှုပဲကျွန်တော်တို့ဦးစားပေးပါတယ်ဟုတ်ကဲ့ဟိုဘာလို့ဆရာဒီအခုကတော့ဒီအမျိုးသမီးရေမောင်းတယောက်စားခံလိုက်ပါတော့နောက်ထပ်ကတော့အဲ့လိုခန့်တဲ့အမျိုးသမီးရေမောင်းနေပါတော့ဆိုရင်ခန့်မယ်ဆိုပြီးတော့ဘယ်လိုမျိုးဟာတွေချင်းကျွန်တော်အနေနဲ့ဟိုတကယ်လို့ဟိုဆရာတို့အနေနဲ့တင်နန်းနေပါပေးအောင်မလားဘာလို့အဲ့လိုမျိုးဟာတွေပါတယ်တော့ဆောင်ပေး
ကျွန်တော်ခီးသွားပြီသူအချိုးပြုတ်နိုင်မယ်ရေမောင်းအမျိုးသမီးတွေဆိုရင်ဒါကျွန်တော်တို့လက်သွဲခေါ်သွားမှာပါဟုတ်ကဲ့ဆရာနေတော့ဒီနေ့မေးမြန်းနိုင်တဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ဖြေဆွတ်ပြောကြားစရာရှိတယ်ပြောကြားပြအောင်ခင်ဗျအဓိကတော့ကျွန်တော်တို့ရေလောင်းအားပေးတဲ့ကျွန်တော်တို့ရဲ့ခီးသွားပြည်သူပေါ့နော်ကျွန်တော်တို့ရဲ့ထမင်းရှင်ပေါ့သူတို့ရဲ့ပူပေါင်းပါဝင်မှုဟာတကယ်အ
ตึกพี่တော့အဖြစ်မပေါ်ပါဘူး။ဘာကြောင့်လဲဆိုတော့လာရောညီတွေမရှိလို့ပါ။တကယ်တော့ဒီလူနည်းစုရင်လုံးသားတွေလိမ္မာရေးချရှိဖို့ကဒီလူများစုဖြစ်တဲ့ခီးသွားပြည်သူပေါ်မှာလည်းအများကြီးတာဝန်ရှိပါတယ်။အဲ့တော့ဒီရင်လုံးသားတွေလိမ္မာရေးချရှိဖို့ဟာလားကျွန်တော်တို့လုပ်ငန်းတွေအောင်မြင်ဖို့ပေါ့နော်။ခီးသွားပြည်သူတွေဟာလားခင်ဗျဖွံ့ဖြိုးတိုးတက်တဲ့ရင်လိုင်းတွေကိုစနစ်တကျစီးနင်းနိုင်ဖို
wangwen pu paung ba
အလတ်တွဲလှုပ်ဆောင်ပါလို့ကျွန်တော်တိုက်တွန်းလိုပါတယ်ဟုတ်ကဲ့အခုလိုပြင်ပြကြဖြစ်ကြပြတွေ့ကျေးဇူးတင်ပါနော်ဟုတ်ကဲ့ကျေးဇူးပါခင်ဗျဟုတ်ကဲ့ဆိုရတဲ့လက်ထက်မန်နိုင်ကြီး၃ရက်ရဲ့ပထမတနစ်တာဆောင်ရွက်ချက်တွေကိုနိုင်ငံပိုင်မီဒီယာကနေအခုလစရဲမှာနေ့စဉ်ထုတ်လွှင့်သွားမှာဖြစ်ပါတယ်မြန်မာတနေ့ရုံမြင့်တန်ကြားကနေညာ9နာရီမှာစတင်ထုတ်လွှင့်သွားမှာဖြစ်ပ
အုပ်ချုပ်ရေးမှန်းတိုင်းမှာအစိုးရအသစ်တပ်ဆောင်ကဝင်ကြီးဌာနအသီးသီးရဲ့ရက်တရာစီမံချက်တွေကိုရှင်းလင်းတင်ပြခဲ့တာရှိပြီးအခုခါမှာတော့ဝင်ကြီးဌာနတွေအပြင်တိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးကအစိုးရဌာနတွေရဲ့လုံဆောင်ချက်တွေကိုပါအစီရင်ခံဖော်ပြသွားမှာဖြစ်တယ်လို့ပြန်ကြားရေးဝင်ကြီးဌာနပြောရေးဆိုခွင့်ရှိသူဦးရဲနိုင်ကပြောပါတယ်ရှင် ပြည်ရင်းသတင်းတွေကိုတင်ဆက်လို့ပြပါပြီဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဦးနော်ကောင်းပါပြီရှင်ရှင်တင်ဆက်ပေးတော့မယ့်နိုင်ငံတကာသတင်းတွေကတော့ထိုင်းနိုင်ငံတွင်လွတ်လပ်တဲ့ကော်မတီဖွဲ့စည်းပေးဖို့ဝင်ကြီးချုပ်ဟောင်းတက်စင်ရဲ့ပါတီကတောင်းဆိုလိုက်တဲ့သတင်းအမေရိကန်တမ်ရာကအသက်ထုတ်ပြန်ထားတဲ့ပြည်ဝင်ခွင့်ပိတ်ပင်မှုကိုဟာဝိုင်ပြည်နယ်ကတရားစွဲ
ထိုင်းနိုင်ငံတွင်နိုင်ငံရေးပါတီတွေကြောင့်ပြည်လဲတင်မြှောက်ဖို့အတွက်လွတ်လပ်တဲ့ကော်မတီဖွဲ့စည်းပေးဖို့ဝင်ကြီးချုပ်ဟောင်းတက်စင်ရဲ့ပါတီကတောင်းဆိုလိုက်ပါတယ်ဒီသတင်းကိုတော့သတင်းတောက်တင်စားလွှင့်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင် ဟုတ်ပါတယ်ရှင်2020ခုနှစ်ကထိုင်းနိုင်ငံမှာဖြစ်ပွားတဲ့အာဏာသိမ်းမှုမှာဖြုတ်ချခံခဲ့ရတဲ့ပါတီကပြန်လည်တင့်မြတ်ရေးအတွက်လွတ်လပ်တဲ့ကော်မတီတွေဖွဲ့စည်းဖို့တောင်းဆိုလိုက်တာပါစစ်တပ်ဦးဆောင်တဲ့ပြန်လည်တင့်မြတ်ရေးအဖွဲ့နဲ့ဖွဲ့ထိုင်းပါတီတာဝန်ရှိသူတွေတွေ့ဆုံရမှာအခုလိုပြောကြားလိုက်တာပါဒါမဲ့နှစ်မှာကျင်းပဖို့မျှော်မှန်းထားတဲ့ထိုင်းရေးကောက်ပွဲ
ဒီကနေ့ကျွန်တော်တို့ဒီဆုံးဖြတ်ချက်ချလာပြီးတရားရုံးကစက်ပတ်သက်ပြီးတရားယုံကစက်ယုံနှစ်ယုံကိုဖွဲ့စည်းမှသာအဆင်ပြေနိုင်မှာဖြစ်ကြောင်းပြောကြားခဲ့ပါတယ်ပြန်လည်တင်မြတ်ရေးဆွေးနွေးပွဲတွေမှာစစ်တပ်ဦးဆောင်တဲ့ပြန်လည်တင်မြတ်ရေးအဖွဲ့ကဦးဆောင်လုပ်ကိုင်နေသမျှဆွေးနွေးပွဲတွေဟာကာလကြာရှိမှာဖြစ်ပြီးရွေးကောက်ပွဲပြီးသွားသည့်တရားအောင်ဆက်လက်ဆွေးနွေးတော့ရအောင်မ
ဖွဲ့ထားပါတီကိုဝန်ကြီးချုပ်ဟောင်းတက်စင်ကဦးဆောင်ဖွဲ့စည်းခဲ့တာဖြစ်ပြီးတက်စင်ရဲ့ညီမလျင်လက်ဦးဆောင်ခဲ့ကြမှာလဲအာနာယပါတီဖြစ်ခဲ့ပါတယ်တက်စင်ကိုထောက်ခံတဲ့ရှက်နီလှူရှာသူတွေကတဖက်တက်စင်ကိုစန့်ကျင်တဲ့ရှက်ဝါလှူရှာသူတွေနဲ့စစ်အစိုးရကိုထောက်ခံသူတွေကြားထိတ်တန့်ရင်ဆိုင်နေရတာကြောင့်နိုင်ငံရေးအခြေအနေဟာမတိမငြိမ်ဖြစ်နေတယ်လို့ American CIA နဲ့ပတ်သက်ပြီးထောင်ထဲချီတဲ့အချက်အလက်တွေကိုဝီကီလီကောက်ဖွင့်ချခဲ့ပြီးတဲ့နောက်FBI နဲ့CIA တို့ပူးပေါင်းစုံစမ်းသွားမှာဖြစ်တယ်လို့အမေရိကန်အရာရှိတွေကပြောပါတယ်။CIA အဖွဲ့ကဟက်ကလုပ်ရာမှာအသုံးပြုခဲ့တဲ့ဆော့ဝဲအသေးစိတ်အချက်အလက်တွေကိုဝီကီလီကောက်လူသိထင်ရှားထုတ်ပြန်ခဲ့ပြီးတဲ့နောက်မှာအခုလိုစုံစမ်းစစ်ဆေးမှုတွေလုပ်ဆောင်နေရပါဘူး။လူသိထင်ရှားထွက်ပေါ်လာ
ဒီနေ့ကျွန်တော်တို့ဒီဆုံးဖြတ်ချက်ချလာပြီးအရင်ထက်ကကယင်းမြောက်နယ်မှုတွေအရင်ထက်ပဲပိုမှုတ်ကြီးလာပါတယ်ကျွန်တော်တို့ကျွမ်းကျင်အလုပ်တွေကိုသူတို့လက်ဆင့်ခံနေပေါ့နော်လက်ဆင့်ခံပြီးတော့ ไซเบอร์จวนจิ่นตัวอจอมยามๆก็วิกิลีกส์ဖွင့်ချခဲ့တဲ့မှတ်တမ်းတွေဟာ2013နဲ့2016ခုနှစ်တွင်ကအမှတ်တမ်းအစ်စ်တွေဖြစ်ပွဲရှိတယ်လို့ပြောဆိုကြကြောင်းအေဘီသတင်းမှာဖော်ပြထားပါတယ်ရှင် အမေရိကန်တမ်ရာဒေါ်နယ်ထရန့်အသစ်ထုတ်ပြန်ထားတဲ့ပြည်ဝင်ခွင့်ပိတ်ပင်မှုကိုဟာဝိုင်ပြည်နယ်ကတရားစွဲဆိုလိုက်ပါတယ်။ဟာဝိုင်ပြည်နယ်ရှေ့နေတွေကဟိုနိုလူးလူးမြို့ဖက်ဒရယ်တရားရုံးမှာအမှုဖွင့်ခဲ့တာဖြစ်ပြီးတမ်ရာရဲ့ထုတ်ပြန်ချက်အသစ်ကိုပထမဆုံးတရားစွဲဆိုတဲ့ပြည်နယ်ဖြစ်လာပါတယ်။ဟာဝိုင်ပြည်နယ်ဟာတမ်ရာထရန့်ရဲ့ကနဦးပြည်ဝင်ခွင့်ပိတ်
ပြည်ပခီးတော်ရီနဲ့ပြည်ပနိုင်ငံကကျောင်းသားတွေမှာထိခိုက်နစ်နာနိုင်နေဆိုပြီးဟာဝိုင်ရဲ့တရားစွဲဆိုချက်မှာပါရှိပါတယ်ဒီမှုကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်ပြီးတမရထရန်ရဲ့ထုတ်ပြန်ချက်အသစ်အကျိုးတရားမဲ့နေမတိုင်ခင်တည်းရဲ့အလို့မှာကြားနာမှုကိုစတင်လှုပ်ဆောင်သွားမှာဖြစ်တယ်လို့တရားသူကြီးဒဲရစ်ဝက်ဆန်ကပြောကြားခဲ့ပါတယ်ရှင်
ကနေ့တော်ဝင်ကြီးချုပ်ဂျက်စတင်ထရူဒိုရဲ့စနစ်ဖြစ်သူစိုက်ဒီဂရီကိုထရူဒိုဟာအပြည်ပြည်ဆိုင်ရာအမျိုးသမီးများနဲ့မှလူမှုကွန်ရက်ပေါ်တင်ခဲ့တဲ့ပို့စ်တစ်ခုကြောင့်လူအများရဲ့ဝေဖန်မှုတွေနဲ့ရင်ဆိုင်နေရတာပါမစ်ထရူဒိုဟာသူ့အမျိုးသားနဲ့မျိုးလုံးချင်းစုံမိကြည့်နေပုံကိုအပြည်ပြည်ဆိုင်ရာအမျိုးသမီးများနဲ့မှလူမှုကွန်ရက်ပေါ်တင်ခဲ့ပါတယ်ဒီတဲ့ပုံအတွက်
ြင်ခဲ့ဘူးလို့စပွတ်နစ်သတင်းမှာဖော်ပြထားပါတယ်ရှင်ဆလပီတိပ္ပံပညာရှင်အဖွဲ့တစ်ဖွဲ့ကရှားပါးဝေလာငါးမျိုးစိတ်တွေကိုရေအောက်ထဲမှာပထမဆုံးရှိုက်ကူထားတဲ့ဗီဒီယိုကိုထုတ်ပြန်ခဲ့တဲ့အကြောင်းတင်ဆက်ပေးကြပါတယ်။ဒီလိုရှိုက်ကူမှုဟာကမ္ဘာပေါ်မှာထူးဆန်းတဲ့ရှားဖွေတွေ့ရှိမှုကြီးဖြစ်တယ်လို့ယူဆကြောင်းစပွတ်နစ်သတင်းမှာဖော်ပြထားပါတယ်။ဒီရိုက်ကူးမှုကိုလှူဆောင်ခဲ့တဲ့အဖွဲ့ကတော့ Master Min လို့ခေါ်တဲ့ဂျာမနီနိုင်ငံရဲ့ပညာရေးပရိုဂရမ်တစ်ခုကသိပ္ပံပညာရှင်တွေဖြစ်ပါတယ်။ဒီဗီဒီယိုကိုတော့ရှားပါဝေလာငါးမျိုးစိတ်တွေအကြောင်းလေ့လာနေတဲ့နိုင်ငံတကာသိပ္ပံပညာရှင်အဖွဲ့ကထုတ်ပြန်လိုက်တာဖြစ်ပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။အခစားသတင်းတွေတော့ရှင်စရာဆက်လက်တင်ဆက်ပေးဦးနော်။ကောင်းပါပြီတမူကြီး။တင်ဆက်ပေးဖို့ရွေးချယ်ထားတဲ့အခစားသတင်းတွေကတော့ပထမကြော့အပြီးမှာလှောင်ပြောင်ခဲ့တဲ့ PSG ကစားသမားတွေကို Twitter မှာပြန်လည်တုတ်ပြန်ခဲ့တဲ့ Barcelona တိုက်စင်မှုနေမှာ Condigo လစာပို့ပေးပြီးအမြန်ဆုံးစာချုပ်သက်တမ်းတိုးဖို့အသင်းပိုင်ရှင် Ibrahimovic ကိုယ်တိုင်လှူဆောင်နေတဲ့သတင်းအပြင်စိတ်ဝင်စားဖွယ်ကောင်းတဲ့အားကစားသတင်းတွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်Champions League 16သင်းရှုံးထွက်အဆင့်ဒုတိယကျော်ပွဲစဉ်မှာအန်အောစရာရလတ်နဲ့ PSG ကိုအနိုင်ယူကျော်ဖြတ်ခဲ့ပြီးတဲ့နောက်မှာဘာစီလိုနာတိုက်စင်မှုနေမှာက PSG ကစားသမားတွေရဲ့လှောင်ပြောင်ခဲ့တာကိုပြန်လည်တုတ်ပြန်ခဲ့ပါတယ်။ပထမကျော်မှာ PSG က၄ဂိုးဂိုးမရှိနဲ့နိုင်ခဲ့ပြီးတဲ့နောက် PSG ကစားသမားတွေဖြစ်တဲ့ Rabiot နဲ့ Casawa တို့ကအဝေးလဲကမ်းမှာလက်ဟန်အမူအရာတွေနဲ့ဘာစီလိုနာကစားသမားတွေကိုလှောင်ပြောင်တဲ့ပုံတွေဖော်ပြခဲ့ပါတယ်။တပုံမှာရာဘီယိုကလေကိုပြက်အနိုင်ရတဲ့အချက်ကိုရည်ညွှန်းပြီးလက်လေးချောင်းထောင်ပြနေတာကိုနောက်ကကာဇာဝါကအေးဆေးပဲဆိုတဲ့သဘောနဲ့လက်နှစ်ချောင်းထောင်ပြပြီး Twitter မှာဖော်ပြခဲ့ပါတယ်။ဒုတိယကြော်မှာဘာစီလိုနာက 6-9 တကုနဲ့အနိုင်ယူပြီးနောက်တစ်ဆင့်တက်နိုင်ခဲ့တဲ့အခါမှာတော့နေမာကအဲ့ဒီပုံမှာပဲ4ပေါင်းနဲ့ညီမြချင်း6ဆိုတဲ့စာရေးပြီးပြန်လည်လောင်ပြောင်ခဲ့တာကို Daily Mail သတင်းမှာဖော်ပြသွားခဲ့ပါတယ်ရှင်။ချဲစီတင်ဟာနီးပြကွန်တီကိုတနင်္လာကပေါင်၈သန်းနဲ့စာချုပ်သက်တမ်းတိုးဖို့စီစဉ်နေပါတယ်။မူလစာချုပ်အရကွန်တီဟာပေါင်၆.၅သန်းရနေတာဖြစ်ပြီးစာချုပ်သက်တမ်းက2019မှာမှကုန်ဆုံးမှာဖြစ်ပေမယ့်အင်တာမီလန်တင်ကကွန်တီကိုခေါ်ယူဖို့စ조사လာတာကြောင့်အခုလိုလာစာတိုးမြင့်ပြီးစာချုပ်သက်တမ်းတိုးဖို့ပြင်ဆင်နေတာဖြစ်ပါတယ်။အင်တာမီလန်တင်ကကွန်တီကိုစိတ်ဝင်စားတယ်လို့သတင်းတွေထွက်လာခဲ့ပြီးတဲ့နောက်အသင်းပိုင်ရှင်အေဗရာမိုဗစ်ဟာကိုဟန်လေးတင်ကွင်ကိုမကြာခဏသွားတက်ပြီးစာချုပ်သက်တမ်းတိုးဖို့ကိစ္စရက်တွေဆွေးနွေးနေတယ်လို့ Daily Express သတင်းမှာဖော်ပြသွားခဲ့ပါတယ်ရှင်။အာဆင်နယ်နီးပြအာဆင်ဝင်ကားကိုထုတ်ပယ်ဖို့ဆန္ဒပြမှုတွေနဲ့ပတ်သက်ပြီးအသင်းရဲ့ကစားသမားဟောင်းမာတင်ကီယွန်ကဝေဖန်လိုက်ပါတယ်။အာဆင်ဝင်ကားဟာအာဆင်နယ်အသင်းရဲ့တမိုင်းကြောင်းတစ်လျှောက်မှာအကောင်းဆုံးနီးပြတစ်ယောက်ဖြစ်ပြီးအာဆင်နယ်အသင်းနဲ့ထက်ထဲဝင်ဝင်ပတ်သက်တဲ့လူတိုင်းဝင်ကားနှုတ်ထွက်သွားမှာကိုလိုလားချမှာမဟုတ်ဘူးလို့လည်းကီယွန်ကပြောဆိုသွားခဲ့ပါတယ်။မာတင်ကီယွန်ကဒီလိုအခြေအနေတွေဖြစ်လာမှာကိုသူမလိုလားသလိုအခုလိုဆန္ဒပြမှုတွေဖြစ်လာခဲ့တာကိုအယံအံ့ဩမိတယ်လို့ပြောပါရယ်။ဒါပြင်သူဟာတကယ့်ကိုကြီးမြတ်တဲ့မန်နေဂျာတစ်ယောက်ဖြစ်ပြီးအသင်းကိုရယူပေးခဲ့တဲ့အောင်မြင်မှုတွေနဲ့တိုင်းရင်တောင်ဒီလိုဆက်ဆံခံရဖို့မထိုက်တန်ပါဘူးလို့မာတင်ကီယွန်ကပြောဆိုသွားခဲ့ပါရယ်ရှင်။သတင်းတွေကိုဒီမှာပဲရန်နာပါမယ်။ဒီကနေ့ည9နာရီမှာလည်းသတင်းစီစဉ်သစ်တွေကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးသွားမှာပဲဖြစ်ပါရယ်။ပရိသတ်များအားလုံးရှင်လင်းချမ်းမြေ့ကြပါစေရှင်။